မူလနေရာမှာဈေးပြန်လဲရောင်းချခွင့်နဲ့အတူတောင်းဆိုချက်တွေနဲ့ကြောက်တရာလမ်းမတော်ပပေးတန်းလာတာလေးမြို့နယ်ကဈေးတွေကဒီဇင်ဘာလ9ရက်နေ့ကရန်ကုန်မြို့မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။အိမ်မမမွန်သတင်းပေးပို့ထားပါတယ်ခင်ဗျာ။ ခုလက်ရှိမြို့နယ်ကတော့ကျောက်တရာလမ်းမတော်လာတာပပေးတန်းလေးမြို့နယ်ကဒီလမ်းဘေးဈေးတွေကသူတို့ရဲ့မူလဈေးရောင်းတဲ့နေရာမှာပြန်လဲရောင်းချပိုင်ခွင့်အတွက်ဆန္ဒပြတောင်းဆိုနေတာဖြစ်ပါတယ်။သူတို့ရဆိုလို့ရှိရင်ဒီရန်ကုန်မြို့မော်တင်ကမ်းနားနေပြီးတော့ဒီစုလေမြို့တော်ခမ်းမရှိတီကိုသူတို့ရပိုင်ခွင့်တွေကိုချိတက်ပြီးတော့သူတို့ကျဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြတဲ့အကြောင်းရောဒီဈေးတ
จมารุเรเซอมาบ่าวบ่าวท่องท่องอ่ะบ่เว้ยยางว่าบาดเรจมารุมาจองนาซิไอเดลูมะมาซิไอเดชื่อบาดเรอะดิเปียนมาชินลั้นแท้จันจิไอเท้ชินลั้นแท้มาตันซูโจเรกาท้าเรไสก้าตะมาอีแลมะเด็นอ่ะจมารุมาดิไสก้าตะมาเลเดมีแหวบิจองนาเรียซ้าเนียบาดเรกูจมารุเซ้ซะเรโซละควยเปียวแหวบิเปียบิรออะยาชินลั้นแท้กะอุกกะถาเนี่ยบิรจมารุตะไส้จีพ้งเส้ตะไส้จีพ้งเส้บิต่ายมาเรต่ายแนวซะจมารุมาเมเนียมาเปี้ยเสียเมียแลมะชื่อรอบาวอะยีนเนี่
ตาตมี่เลยละไส้ตาจาพี่ละซี้บ่ลาลาชี้แต่ด้วยกูနိုင်ငံတော်ရရနေပြီးတော့จม้าတို့จม้าတို့နေရအောင်ရောင်းပိုင်ခွင့်ပေးပါလို့จม้าတောင်းဆိုခြင်းပါတယ်โอเคလက်ရှိဒီဈေးတွေရာသူတို့နေရာမှာဈေးရောင်းပိုင်ခွင့်နေပြင်သူတို့ဒီစီမှာတိတ်ဆက်ထားတဲ့ဈေးရောင်းနဲ့ပစ္စည်းတွေကိုလည်းပြန်လဲရပိုင်ခွင့်တော့ဘယ်လဲထည့်သွင်းတောင်းဆိုတာပါတယ်ရှင်လန်းကိမ့်မှာရောင်းတာဟုတ်သူတို့ကအောက်ထိတ်ကို
သူစနစ်ဆိုသူတို့က17နာရီထိပဲရောင်းချခွင့်ပြုတယ်ပြန်တဲ့သားစိငါးစိကြံတဲ့ပစ္စည်းတွေကိုအမားတို့သူကရေခဲရိုက်ပါလို့သူတို့ကပြောတယ်အဲ့လိုပြောတဲ့အတွက်အမားတို့မှအဆင်မပြေဘူးအဲ့တော့အမားတို့ကဖြစ်ချင်တဲ့ဆန္ဒအမားတို့ကိုကြောကတ်တနရာစာပေးပါအမားတို့ဒီပါကင်နေရာမပေးနဲ့အမားတို့ကြောကတ်တနရာစာပေးရင်အမားတို့ကျင်တတ်တယ်အခုကညနေပိုင်းလည်းမရောင်းရဘဲနဲ့ဒီပစ္စည်းတွေကိုအမားတို့ကရေခဲရိုက်ပြီးသိမ်းမှဆို NFT မိမကိုယ်တိုင်ပြောသွားတာအမားတို့စီပင်နဲ့ NFT ပါပါတယ်ရောပြီးပြောသွားတာသူတို့လက်ရှိဆိုလို့ရှိရင်တော့ဈေးသေးပေါင်းအင်းအားထောင်နီးပါးလောက်တောင်းဆိုနေတာတွေ့ရပြီးတော့သူတို့ရဲ့ရပိုင်ခွင့်တွေစနားတုပ်ပေါ်တောင်းဆိုတာတွေမရခဲ့ဘူးဆိုလို့ရှိရင်တော့တဆိုင်အောင်ဆက်လက်တင်ပြပြီးတော့ဆက်လက်လှုပ်ဆောင်မှုတွေရှိနေတယ်ဆိုလဲဈေးသေးတွေကပြောပါတယ်ဈေးသေးများကိုပစ္စည်းတိုင်းပန်းစီခြင်းများတာဝန်ရှိတယ်ပါ